မင်္ဂလာပါခင်ဗျာပါဝါဆိုလာမြန်မာ SCD မိသားစုအနေပြီးတော့လူချင်းမင်းတို့တဖန်ပြန်လဲကြိုဆိုပါရယ်ဒီနေ့ကျွန်တော်တို့မိတ်ဆက်ပေးမှာကတော့လေယာသုံးဖိုက်ပြိုးရေးသုံးမွေးမြူရေးသုံးကတ်စတမာတွေအတွက်ပြီးတော့ဒီတောင်ပေါ်ဒေသတွေမှာရေရှားပါတဲ့နေရာတွေဆိုလို့ရှိရင်တောင်အောင်ကနေအကွာဝေးအများကြီးကနေတည်ယူရတဲ့ကတ်စတမာတွေအတွက်တလက်မအဝင်အတွက်ပင်စင်ပန့်လေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်အခုဒီပန်လေးရဆိုလို့ရှိရင်တော့ဒါတလက်မအဝင်အတွက်ရှိတဲ့ပင်စင်ပန့်လေးပါကိုတိတ်အနေနဲ့ဆိုလို့ရှိရင်တော့သူကဒါ 24V system ဖြစ်ပြီးတော့ power အနေနဲ့ဆိုလို့ရှိရင်တော့ 350W power ရှိတဲ့ပင်စင်ပန့်လေးဖြစ်ပါတယ် motor အနေနဲ့ဆိုလို့ရှိရင်တော့ 0.58V ပါသူက 2850RPM ရှိတဲ့ပင်စင်ပန့်လေးဖြစ်ပါတယ်တလက်မအဝယ်အထက်ဖြစ်ပြီးတော့တနာယိုသူက 3200L ကာလန် 900 ဝင်းတင်အထိ specimen ပန့်လေးဖြစ်ပါတယ်အနက်ပေအနေနဲ့ဆိုလို့ရှိရင်တော့သူက P30 လောက်ထိစုံနိုင်ပြီးတော့အမြင့်ပေဆိုလို့ရှိရင် P90 လောက်ထိပြင်ယူနိုင်မှာဖြစ်ပါတယ်အကွာအဝေးအနေနဲ့ဆိုလို့ရှိရင်လည်း P3000 ထိစုံယူနိုင်မဲ့ပန့်လေးဖြစ်ပါတယ်ဒါတော့သူ့ရဲ့ဒီလက်ရှိတလက်မဒီဖန်တော့ဟိုမှာအတိုင်းရှိလုံးအပြည့်ထွက်နေတဲ့ပုံစံလေးဖြစ်ပါတယ်ဆက်ဆက်ထားတဲ့ပုံလေးမှာဆိုလို့ရှိရင်เนาะအခုဒီကျွန်တော်တို့ဆိုလာ330ဝက်တစ်ချက်ကိုမှ8mm ဝိုင်ယာလေးနဲ့ဒီဆက်ဆက်ထားပြီးတော့ဈာခန့်အနေနဲ့ဆိုလို့ရှိရင်သူကဒီမှာဖန်ကွန်ဆိုးပေါက်လေးပါရှိမှဖြစ်ပါတယ်ဒီမှာဆိုရင်သူကပိုရင်းအနေနဲ့24ကိုပါဝါကတော့350ဝက်ရှိတဲ့ဖန်ကွန်ဆိုလာလေးဖြစ်ပါတယ်သူကဒီကောင်ကဒီမှာ3 phase ဂျိုးလေးဖြစ်ပါတယ်ဒီမှာတော့ဆိုလာဂျိုးလေးဖြစ်ပါတယ်သူက DC motor ဖြစ်တဲ့အတွက်ဈာခန့်အနေနဲ့ battery inverter လုံးဝမလိုအပ်ပါဘူးခင်ဗျာဟုတ်ကဲ့ဒီလိုပုံစံမျိုးလေးတွေစိတ်ဝင်စားရဲဆိုလို့ရှိရင်เนาะကျွန်တော်တို့ SCD power ဆိုတာမြန်မာရဲ့ online ဖုန်းနံပါတ်တွေဖြစ်တဲ့39628236389 39253393936ဆက်သွယ်မှယူမေးမြန်းနိုင်ပါတယ်ရန်ကုန်မှာဆိုလို့ရှိရင်တော့စေကဘာဝဲအိုးအိမ်မတိုင်မှာဆိုင်ရှိပါတယ်မန္တလေးမှာဆိုလို့ရှိရင်တော့အပရာပူရာမြို့နယ်မှန်တန်းရက်ကွက်ကြက်တက်ကြီးလက်မှာရှိပါတယ်နေ့စဉ်တင်နေတဲ့ဗီဒီယိုတွေအတိတ်တွေကိုလေ့လာကြည့်ရှုကြည့်နေဆိုလို့ရှိရင်တော့ Facebook ဖြစ်တဲ့ Power Solar မြန်မာ Solar Cell Technology မှာလည်းဝင်ရောက်ပြီးတော့လေ့လာကြည့်ရှုနိုင်ပါတယ်ဒီဗီဒီယိုလေးကိုလည်းလူကြီးမင်းတို့ရဲ့မိတ်ဆွေတွေတငယ်ချင်းတွေကိုအသိဉာဏ်လေးရှားရှိဖို့အတွက် Like and Share လေးလုပ်ပေးဖို့မမေ့ပါနဲ့เนาะအားလုံးကိုကျေးဇူးတင်ပါတယ်